ပေးကြပါနော် NLD ကိုမဲပေးပါနော်2015ရွေးကောက်ပွဲမှာအမေစုကိုပဲမဲပေးပါနော်မြန်မာလေးရဲ့အမေစုကိုမဲနိုင်ပြီဆိုရင်နိုင်ငံခြားမှာရှိတဲ့မြန်မာပြည်သားအကုန်ပြန်လာခဲ့မယ်ရန်ကုန်မှာလည်းဆက်မှလာကြိုလိုက်ပါမြန်မာလေးရဲ့ပါကလေးကိုအာရပါရနံပြရစေရုပ်ခွင့်ရရှိတဲ့နေဒီလိုရှိရတဲ့နေအချစ်မှလည်းနိုင်ငံရေးနဲ့ဆိုင်တယ်ဘဝမှလည်းနိုင်ငံရေးနဲ့ဆိုင်တယ်အလုပ်ပညာမှလည်းနိုင်ငံရေးနဲ့ဆိုင်တယ်အမေစုကိုမဲနိုင်ပြီဆိုရင်မြန်မာပြည်မှာလွတ်လွတ်လပ်လပ်နေခွင့်ရပြီဆိုရင်အခုပြန်လာခဲ့မယ်ရန်ကုန်မှာလည်းဆက်မှလာကြိုလိုက်ပါမြန်မာလေးရပါကလေးကိုအာရပါရနံပြရစေရုပ်ခွင့်ရရှိတဲ့နေဒီလိုရှိရတဲ့နေပြည်သူကိုချစ်တယ်ကိုယ်နိုင်ငံကိုချစ်တယ်ကိုယ်တိုင်းပြည်ကိုချစ်တယ်ဒီမိုကရေစီတည်ဆောက်ရှိတယ်အမေစုကိုပဲမဲပေးပါနော်အနန္ဒီကိုပဲမဲပေးပါနော်မြန်မာလေးရဲ့မြန်မာပြည်မှာလွတ်လွတ်လပ်လပ်နေခွင့်ရပြီဆိုရင်နိုင်ငံခြားမှာရှိတဲ့မြန်မာပြည်သားအကုန်ပြန်လာခဲ့တယ်ရန်ကုန်မှာလည်းဆက်မှလာကြိုလိုက်ပါမြန်မာလေးရဲ့ပါကလေးကိုအာရပါရနံပြရစေလို့ခွင့်ရရှိတဲ့နေဒီမိုကရေစီရတဲ့နေလူသားမှလည်းနိုင်ငံရေးနဲ့ဆိုင်တယ်ဘဝမှလည်းနိုင်ငံရေးနဲ့ဆိုင်တယ်အမှုပညာမှလည်းနိုင်ငံရေးနဲ့ဆိုင်တယ်အမေတို့စုကိုမနိုင်ပြီဆိုရင်မြန်မာပြည်သားအကုန်ပြန်လိုက်ခဲ့တဲ့နိုင်ငံခြားနဲ့မြန်မာရိုးရာတနခါလေးပြီးရန်ကုန်လေးဆက်မှလာကြိုလိုက်ပါမြန်မာလေးရဲ့ပါကလေးကိုအာရပါရနံပြရစေလို့ခွင့်ရရှိတဲ့နေဒီမိုကရေစီရတဲ့နေNLDကိုမဲပေးပါနော် NLDကိုမဲပေးပါနော်မြန်မာလေးရဲ့ပြည်သူကိုချစ်တယ်ကိုယ်နိုင်ငံကိုချစ်တယ်ကိုယ်တိုင်းပြည်ကိုချစ်တယ်ဒီမိုကရေစီတည်ဆောက်ရှိတယ်အမေစုကိုပဲမဲပေးပါနော်NLDကိုပဲမဲပေးပါနော်မြန်မာလေးရဲ့မြန်မာပြည်မှာလွတ်လွတ်လပ်လပ်နေခွင့်ရပြီဆိုရင်နိုင်ငံခြားမှာရှိတဲ့မြန်မာပြည်သားအကုန်ပြန်လာခဲ့တယ်ရန်ကုန်မှာလည်းဆက်မှလာကြိုလိုက်ပါမြန်မာလေးရဲ့ပါကလေးကိုအာရပါရနံပြရစေလို့ခွင့်ရရှိတဲ့နေဒီမိုကရေစီရတဲ့နေရန်ကုန်မြို့ချင်းတမန်လန်းဆုံးမပြန်ဆိုကြမယ်မြန်မာလေးရဲ့ရန်ကုန်မြို့ချင်းတမန်လန်းဆုံးမပြန်ဆိုကြမယ်မြန်မာလေးရဲ့